မင်္ဂလာပါဩဂတ်စ်လ16ရက်မွန်းလွဲ2နာရီချိန်တိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်စိုးသူအောင်ပါ။စွကောက်စီကအာဆီယံဘုံသဘောတူညီချက်၅ချက်ကိုအခြေချင်းလက်လုရှုခဲ့တဲ့အကြောင်းမလေးရှားနိုင်ငံခြားရေးဝန်ကြီးကပြောလိုက်တဲ့သတင်းမြန်မာနိုင်ငံဆိုင်ရာကုလအထုကိုယ်စားလှယ်နိုလင်းဟီစာဒီကနေ့မှာမြန်မာနိုင်ငံကိုလာရောက်မယ်ဆိုတဲ့အကြောင်းနဲ့ရန်ကုန်မော်လမြိုင်လမ်းမှာအင်စီကနဲ့အရက်သားအတွင်ယူထားတဲ့ရဲတပ်ဖွဲ့ဝင်တွေတိုက်ခိုက်ခံရတဲ့သတင်းတွေကိုတင်ဆက်ပေးဖို့ရှိနေပါတယ်။ ပရမအုံးဆုံးတိုက်ပွဲသတင်းနဲ့ဆက်လိုက်ချင်ပါသေး။မွန်ပြည်နယ်စိုက်ထုံမြို့နယ်ရန်ကုန်မော်လမြိုင်လမ်းပိုင်းမှာ AC ကတည်းစီးနဲ့အရက်သားအတွင်ဆောင်ထားတဲ့စစ်ကောင်စီလောက်ခမ်းရဲတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ရှင်တိုက်ခိုက်ခံရပြီးတော့ရဲနှယောက်တေးသွားကြောင်တည်ရပါရယ်။ August 19ရက်နေ့မနက်9:00ဝင်ကျင်မှာစိုက်ထုံမြို့နယ်ရန်ကုန်မော်လမြိုင်အဝေးပြေးလမ်းမတနင်္လာမှာ AC ကတည်းစီးနဲ့အရက်သားအတွင်ယူပြီးသတင်းထောက်လံဖို့ထွက်လာတဲ့စစ်ကောင်စီလောက်ခမ်းရဲတွေကို9မိနစ်ကြာအနီးကပြစ်ခတ်တိုက်ခိုက်ခဲ့ကြအောင် ဂျပန်ထုတ်တော်လိုင်းအင်ယာစု KRF ကတရင်ထုတ်ပြန်ပါမာတယ်အနိဂပြကတ်တက်ခိုင်းမှုမှာဒူယဲဟုတိအောင်တဲ့ရဲတရက်ကြီးတယောက်တို့နေရာမှာပဲပွေချင်းပြီးသေဆုံးပြီးကြံတဲ့ရဲတယောက်ကတော့ဒဏ်ရာပြင်းထန်စွာရရှိသွားတယ်လို့ KRF ရဲ့ထုတ်ပြန်ချက်မှာဖော်ပြပါဗါရအစိုးရအင်စီကဟာတော်တာမျိုးစားအဖြူရောင်ဖြစ်ပြီးနေရာမှာပဲပွေချင်းပြီးသေဆုံးသွားတဲ့အထဲမှာမယမ်းကြောင်နေတဲ့အဲဒီရဲတရက်ကြီးစိုးဝင်ဖြစ်ကြောင်းဒီဇာကန်ဒီရဲ့ပြောပြချက်အရသိရပါတယ် တိုက်ခိုက်မှုမှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့စိုက်ထူတော်လိုင်းအင်အားစု KRF တို့ကနေပူပေါင်းတိုက်ခိုက်ခဲ့ပြီးတော်လိုင်းရဲဘော်တွေအထီးခိုင်မရှိပြန်လဲစုခွာနိုင်ခဲ့ကြတဲ့ကြောင်းလည်းသိရပါရခင်ဗျာအာနာဒင်းစစ်ကောင်စီအနေနဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကိုပြစ်ဒဏ်နှီးချမှတ်တာနဲ့ဒီမိုကရေစီရေလှုပ်ရှားသူတွေကိုကွပ်မျက်တာဟာအာဆီယံဘုံတဘောဆွေးနွေးချက်၅ချက်ကိုလစ်လုရှုနေတာဖြစ်ကြောင်းမလေးရှားနိုင်ငံဘက်ကပြောလိုက်ပါဗျာမလေးရှားနိုင်ငံသားရဲ့ဝင်ကြီးစိုင်းပူဒင်အဗ်ဒူလာက ဩဂုတ်လဆ6ရက်နေ့ကပိုင်းမှာသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေသိစိရေးသားဖော်ပြခဲ့တာပါနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုဂျီကိုအများဆုံးထွက်ပြီးအမျိုးသားညိုကြီးအစိုးရ ANUG အမျိုးသားညိုကြီးအတိုင်ပင်ခံကောင်စီ NUCC အပါအဝင်သဆိုင်သူအာလုံးနဲ့ငြိမ်းချမ်းစွာပါဝင်ဆွေးနွေးရေလုပ်ငန်းစဉ်စတင်ဖို့လဲသူကတောင်းဆိုလိုက်ပါတယ်ဒါအပြင်မှာမလေးရှားနိုင်ငံအနေနဲ့မြန်မာပြည်သူတွေနဲ့အတူရပ်တည်နေကြောင်းလည်းထပ်လောင်းပြောကြားခဲ့ပါတယ် အာနာဒမီနာဗိုင်းတွေးထွတ်တန်ယူမှုတွေဖြစ်ပေါ်လာခဲ့တဲ့မြမအရေးအ द्र အာဆီယအရေးပေါ်အစည်းအဝေးကိုအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာ2021ခုနှစ်ဧပြီ24ရက်မှာကျင်းပခဲ့ကြပါရယ်အဆိုပါအစည်းအဝေးအပြီးမှာတော့မြမအရေးဖြစ်ရှင်းဖို့အာဆီယန်ခေါင်းဆောင်တွေနဲ့အာနာသိန်းစစ်ခေါင်းဆောင်တို့အကြားမူငားချက်ကိုသဘောတူညီခဲ့ကြပါရယ်ဒါပေမဲ့အဲ့ဒီသဘောတူညီချက်တွေကိုစစ်ကောင်စီဘက်ကလိုက်နာခြင်းမရှိတဲ့အပြင်အရက်သားပြည်သူအများအပြားကိုတတ်ဖြတ်တာ ဆက်စပ်အဝေးမှုတွေကိုလည်းကျူးလွန်တာတွေကိုဆက်လက်ပြုလုပ်နေကြတာလည်းဖြစ်ပါရခင်ဗျဆက်လက်ပြီးတရင်ထုတပုတ်ကိုတင်ဆက်ပေးဖို့ရှိနေပါသေးတယ်ကုလသမဂ္ဂအထွေထွေအတွင်ရေးမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်းဟေဇာဟာဒီကနေ့ August 16ရက်မှာမြန်မာနိုင်ငံကိုအလုတ်သဘောလာရောက်ဖို့ရှိနေတယ်လို့ကုလသမဂ္ဂဘက်ကထုတ်ပြန်ထားပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီကတောင်းဆိုတဲ့အကြမ်းဖက်မှုတွေအားလုံးချက်ချင်းရပ်ဆိုင်းဖို့နဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအခုအညီလိုအပ်နေသူတွေကို ပြေးနိုင်ရေးတောင်းဆိုချက်တွေရဲ့နောက်ဆက်တွဲခီးရင်စတင်လာလို့ဆိုပါတယ်ကုလအထူးကုစလည်းနိုလင်းဟေစာအနေနဲ့မြန်မာနိုင်ငံအတွင်းကဆိုးရွားပြက်စီးနေတဲ့အခြေအနေတွေကိုဖြေရှင်းဖို့အာယုံစိုက်သွားမှာဖြစ်ပြီးတခြားအလေးထားစရာကိစ္စရဲ့တွေကိုလည်းသူ့ရဲ့လုံပိုင်권ဘောင်ထဲကနေလှုပ်ဆောင်သွားမယ်လို့ဆိုပါတယ်သူ့အနေနဲ့နိုင်ငံရေးရှောက်ဝမ်မှာပါဝင်ပတ်သက်တဲ့သူတွေအရက်ဖတ်အဖွဲစီတွေပြည်ပခါကြောင့်ထိခိုက်ခံစားရတဲ့လူမှုအသိုက်အဝန်းတွေအားလုံး ਨੇ လဲတွဲဆုံဆွေးနွေးဖို့ရှိတယ်လို့ဆိုပါတယ် မြန်မာနိုင်ငံရဲ့ရွာဝမှာအပောင်ပတ်သက်တဲ့သူတွေသက်ဆိုင်သူတွေအားလုံးနဲ့တွေ့ဆုံမယ်ဆိုပေမဲ့အထုကိုစလေဟာဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်ရမရဆိုတာကိုတော့အခုချိန်ထိမသိရသေးပါဘူးမြန်မာနိုင်ငံဆိုင်ရာကုလအထုကိုစလေနိုလင်းဟင်စာအနေနဲ့ပြီးခဲ့တဲ့နှစ်အော်တိုဘာလတည်းကတော်ဝင်ခန့်ခံရတာဖြစ်ပေမဲ့မြန်မာနိုင်ငံရဲ့ပြီးရင်ကိုအခုမှဝင်ရောက်နိုင်တာလည်းဖြစ်ပါရဲခင်ဗျမျက်စိမရတဲ့တိုင်းစီစဉ်ကိုဒီမှခဏရင်နာခြင်းမရဲကြီးစုခဲ့ကြတဲ့မိဘပြည်သူတို့ဥချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရဲ ကျွန်တော်တို့တရင်နဲ့တူပြဆောင်ကြပါဦးမယ်